အားလုံးပဲမင်္ဂလာပါဒီနေ့ Grace နဲ့တူတူပွဲတက်ကြမယ်အမေကခဏခဏအမေပွဲသွားတိုင်းနေပွဲသွားမှဘာလုပ်လဲဆိုဒီဗီဒီယိုလေးကအမေချူလို့ရအောင်ရိုက်ခဲ့ပြဖြစ်ပါတယ်ရှင်နေ့ဒီနေ့ပွဲလေးရဲ့တင်ကလေး Mermaid Chic ပေါ့နော်အဲ Ocean လို့ Beach လို့လိုမျိုးဒီဇိုင်းပေါ့နော်အဲ့တော့ဒါကတော့ Grace ရဲ့ outfit လေးပါအဲ့ပြင်အများစုကတော့အဲ့လိုမျိုးဒီလိုမျိုးပွဲတက်မယ်ဆိုရင်အဲ brand ဘက်ကနေမှာတော့ Uber လို့နည်းနည်းလေး transportation တော့ cover လုပ်ဖြစ်ပေးရပါတော့ဒီနေ့တက်တဲ့ပွဲလေးကတော်တော်လေးဝေးတယ်အင်းကနေမှတနိုင်ကျော်လောက်တော့ကြာရပါတော့အဲ့တော့ကားထဲမှာတော်တော်လေးအီဆောင်မှထိုင်ရပါတယ်ပွဲနာရောက်ခဏတက်တက်ရလေးဖြစ်တော့ခဏလေးထပ်လိုက်ဆိုလိုက်ပါမယ်အဲ့တော့ YSL ရဲ့ lip balm လေးပါခုလောဆယ်ရန်ကြိုက်နေတဲ့ color ပေါ့နော် okay ပွဲရောက်ပြီဆိုတော့ဟိုကြည့်ဒီကြည့်ညာကြည့်ရှောက်ချီရပေါ့နော်အပြင်ဒီနေ့ရဲ့ပွဲလေးက Alice Brooklyn ရဲ့ရေမွေးရဲ့ပွဲလေးဖြစ်ပါတယ် Grace ကရေမွေးထဲမှာဆိုလည်းအမျိုး E ရဲ့အရာတော့တိတ်မကြိုက်ဘူးဒါပေမဲ့ဒီ Alice Brooklyn မိုင်းမီနက်တာလေးကတော့တော်တော်လေးကြိုက်တယ်ဘာလို့ဆိုအရာလေး seafood အပေါင်း ocean နဲ့နည်းနည်းလေး remind ဖြစ်တယ်ပေါ့နော် seafood ပြောရင်တလန်းနဲ့အဲဒီမှာဘာစားရလဲဆိုတော့ဒီ seafood အပြည့်လိုက်ပါပဲရှင် seafood နဲ့လိုက်အောင်လဲအမီလေးဝိုင်လေးတစ်ခွက်တော့ယူခဲ့တယ်အပြင်စားပါတော့မယ်ကနန်းလမတော့ share ပါပဲ very fresh ဖြစ်ပါတယ်ကနန်းလမကိုတယောက်တည်း3-5ကြောင်းလောက်တွေ့ခဲ့ပါတယ်ဒါပေမဲ့အိန္ဒိယရလေးတော့စားရရပေါ့နော်အပြင် oyster လေးစားခဲ့ပါတယ် oyster လေးလုံးဝ fresh ဖြစ်ပါတယ်အပြင်နည်းနည်းလေးပစွန် Cajun ပစွန်ထင်တာပဲပစွန်တော့အဲ့လောက်ထိမဟုတ်အဲ့လောက်ထိမကောင်းအဲ့တော့ဒါလည်းဘာလို့စားညာနေနည်းနည်းဝါရွာရပေါ့နော်အပြင်နှခမ်းလေးပြတ်သွားတော့ကျွန်မနှခမ်းလေးပြန်ထပ်ဆိုလိုက်ပါတယ်ရှင်အဲ့နဲ့စားပြီးထင်တာဒါပေမဲ့အပြင်ထွက်ကြည့်လိုက်တဲ့ခါကျဟဲနောက်ထပ်ပါစာတွေရှိပါလားဆိုမှလုံးဝပဲတည်ကြိုင်မှာနောက်တစ်ခါပြန်စားပါတယ်ရှင်အမေကတော့ဒီ vlog ကြည့်ပြီးဟဲ့နင်ကသွားရင်မှစားခဲ့ရပဲထင်နေအောင်ပဲဒါပေမဲ့စိတ်ချမပြေသေးဘူးဟုတ်ပြီလားဒါမဲ့လေဒီပါစာလေးအရန်စားလို့ကောင်းပါတယ်အဲ့သူအဲ့ပါစာထဲမှာလေပြောင်းမှုလေးလည်းပါတယ်အဲ့တော့နည်းနည်းချိုလေးပြောင်းတန်းနဲ့ဘိုက်ပြန်စားလာပြန်ပြီ။ Okay စားလို့ဝပြီဆိုတော့တပ်ပုံရိုက်ဖို့အချိန်ရောက်ပါပြီ။ဘာလို့ဆိုဒီ brand များဆို influencer တွေ invite လုပ်တယ်ဆိုတော့ဗောနော်။သူတို့ရဲ့ဒီ brand event ကိုpost လုပ်လို့ရပါတော့။အဲ့တော့ Grace က product ရဲ့တပ်ပုံလေးနည်းနည်းလေးပါလေးရိုက်ပြီးမှတော့ focus ကပြောင်းတော့ပါတယ်။ဘာလို့လဲဆိုဒီ lighting ကအရန်ကောင်းတဲ့အခါကျကိုယ့်ရဲ့တပ်ပုံတွေကိုပဲစရိုက်လာပါတော့တယ်။ဒီ makeup ကလည်းကောင်းနေရဲ့ lighting ကလည်းကောင်းနေ everything is perfect so I have to take pictures of myself yes pictures တွေဘယ်လိုထွက်လာလဲဘာတင်လဲဆိုတော့ကြည့်ချင်တော့ Instagram မှာပဲတော့ကြည့်ပေးကြပါရှင်စားပြီးဝါပြီးရိုက်ပြီးတော့ရင်တော့ဘာမှလုပ်စရာမရှိတော့အတွက်အိမ်ပြန်มาတော့ပဲအိမ်ပြန်ရင်လေအိမ်သာရင်ဝင်လိုက်ပါအောင်မရှင် Okay အပြန်လမ်းမှာနောက်ထပ်ပဇွန်လက်မလေးတစ်ချောင်းထပ်တွယ်လိုက်ပါလေရဲ့အပြင် brand bag ကနေမှလာတဲ့လူတိုင်းအတွက် goodie bag လေးလက်ဆောင်ပေးရပါတော့အဲ့တော့ goodie bag တစ်ခုမှမှာတော့အိမ်ပြန်มาတော့မယ် vlog လေးကတော့ဒါပါပဲရှင်အားလုံးပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်